အနေကတည်းကပြောသားရှင်ကတော့ဟဲ့ကျွန်ပြောသားမလို့ဆိုတဝက်စားလို့လေပြောစားလာလေဘောဖြေပြီးဆိုတော့အခုလည်းကျပဲဆယ်ပြီးအမှုနာပါတာပြီးဆိုပြောကြည့်ကြည့်လားအဲ့တော့အနေပြောရှင်စားကတော့တော်တော်များများလေဘောကြီးသုံးနေကြီးစားလို့လေစော့ကီကာပေါ့လေစော့ကီကာရဲ့ဆိုတဲ့ကာလို့အဲ့တော့စော့ကီကာတော့2 မျိုးရှိမယ်2 မျိုးရှိမယ်ဆိုတာတန့်ထွားရအောင်နော်ဆိုတော့စော့ကီကာအဲ့မဲ့ဟဲ့နေလာလို့ဆိုတော့စော့ကီကာတို့ကတော့စားပြီးတော့သုံးတဲ့စားလို့ပေါ့လားအရှယ်ဆိုတော့စော့ကီကာရဲ့ဆိုမျိုးပြောမယ်ဆိုယူစားစားလို့ရဲ့ခေရကောက်ကေးပါစားလို့ဒီမျိုးပေါ်လာမျိုးအဲ့တော့စော့ကီကာရဲ့ဆိုမျိုးတို့လေပြော့ကေနေမှာတို့ကောစော့ကီကာရဲ့ဆိုမျိုးပြောရဲ normal နောက်ထပ်ချာချိုဒေတာလေးမှာပြောကြတော့ socket ကိုင်းဝင်ကဲ socket ကိုင်းမျိုးပြောကြအဲ့တော့ socket ကိုင်းဆိုတဲ့စာလုံးလေးတော့သူကသူဟိုဖြစ်နေပါလိ socket ကိုင်းဆိုတာမှာမြေလေးပြောနေကြီးစာလုံးလေးလည်းဖြစ်ရပါအဲ့တော့စောစောကတော့ဒီတွေပဲခံလို့မှာဆိုစောက်ပေါ့လေတကူနာနှိုက်လိုက်ပေါ့နှိုက်ရမကွန်ပရက်ဆာတကူနာနှိုက်လိုက်ရင်နော်socket ကိုင်းအဲ့ဒီမှာတစ်ဆက်ဖြည်းဖြည်းနာ socket ကိုင်းနိုင်ပြီးတော့ socket ကိုင်းလို့အတိုင်းလွန်လဲလာရနော်အဲ့တော့ကေရခိုင်ဆိုတော့ခုခုဒီမတေတော့ပဲစားမျက်စိပတ်တာမဖြေပဲစားလိနော်အမျိုးပေါ့တော့ပဲကေကောပဲတေတော့ပဲစားလိရှော့လို့တော့ကြောင့်ကေရခိုင်တော့စီပေါ်ပဲပေါ့လေစီတူပဲစီမတာဖြေမျိုးဒီမှာအေးစော့ကေကာစားဆိုရင်မျိုးတော်တော်လေးကေရခိုင်တဲ့နေထားမှာကိုနေနာဟိုပါပေါ့ကျုပ်ရအောင်စားဒီအဆင်မပြေနေရလားစီတဲ့အဆင်ပြေနေရဆိုစံမျိုးဖော်ပြကမှာလားစောကေကိုင်စောကေကိုင်စောကေကိုင်ဆိုဘာလို့လဲတုတ်ကြီးပါလားအဲ့တော့ဒေတာနာလိုက်ပြီးတော့နည်းနည်းတော့သုံးလုံးလေးတော့ကွဲနေရစောကေကိုင်စောကေကိုင်သုံးလုံးလေးတော့ကွဲနေဒီပဲတော့တကူကိုရှီမတော့စော်လို့ကနိုင်လိုက်တာတကူနာနိုင်လိုက်တာဆူဆူဝါပါဆိုးတဲ့သုံးလုံးလို့ပြောရရင်တဲ့သုံးလုံးလုံးမှာစော်လို့သုံးတာအဲ့တော့ စော့ကေရကိုင်ရပြီကျွန်တော်ဆိုတာတခုခုကိုမကြိုက်ပဲသာကိုစီနာဝီပဲသာကိုစီထဲမှာအောင်သာပဲတော့မရင်ပြီးရတော့ရိုက်ရဲဆိုတဲ့ဟာမျိုးစားတယ်မျိုးပါလားနောက်ကြပြီးကာတာတယ်မျိုးစီထဲမှာကိုနာဆက်ပြေပဲဆိုတဲ့မျိုးမှာကြောက်ရကြီးမှာဆာလုံးနာဖောက်ပြတယ်ရှိရတာစော့ကေကာလာပြီးပေါ့စော့ကေကာစားအဲမျိုးပြောစားမျိုးဖြစ်နေတာအဲ့တော့ not star ဆာလုံးတစ်လုံးကတော့ blue black ဟို blue black ကတော့ကဲလို့နော်ပြောမယ်ဆိုပြုံးစားကြီးပေါ့ရုတ်တရက်အမျိုးလဲရုတ်တရက်blue black အဲ့တော့ blue black ဆိုတာမျိုးပြုံးစားရေဝုန်းရုတ်တရက်ပေါ့ surprise ဆိုမျိုးမျိုးပုံစံမျိုးပေါ့အမျိုးခါဆက်ဆံပါအဲ့တော့ခမျိုးနေမှာသုံးလို့ဆိုတာတခုခုတိမထန်မှန်ပဲနာပေါ်လာတာမျိုးမှာblue black မှာအမျိုးblue black ရောက်လာ blue black ဖောက်ခေါ်လာရဲ့အမျိုးကိစ္စလေးမှာမျိုးသဝဲရုတ်တရက်မှာမျိုးဖြစ်ရပါblue black ဖြစ်လာရုတ်တရက်အကြောင်းမကြဘူးနော်မထမ်းမှာပဲနော်ဘွားခနဲ့မျိုးဖြစ်လာတဲ့မျိုးမှာ blue black တကူကူမစီစဉ်ရပါနဲ့တကူတည်းလောက်လာရ blue black လောက်လာလေရတဲ့မျိုးblue black ပေါ်လာတဲ့မျိုးအမျိုးသားလေးမျိုးမှာလည်းသူကသုံးတော့တခုဖြစ်ရဲဆိုတဲ့ဟာမျိုးနားလဲရပါလားအဲ့မဲ့ချာဒီဘက်လေးရှိရလဲဆိုပဲနောက်ထောင်လေးလူလေးထဲမှာတီးရဲတယ်လို့ဆိုပဲရေးရဒါမိတာရခံဘလူးဘလာဆိုတာတော့ဒီဒီဘက်လောအမျိုးဆိုပြီးတော့လောလောဆယ်အမျိုးဒီဘက်နာသုံးဝဲအမျိုးဒီဘက်နာနားလဲရတယ်ဗျာအမျိုးဒီဘက်နာသုံးနေကြီးရတယ်ဒီဘလူးဘလာဆိုတာဒီပြုံးစားမထန်မှန်ပဲနာပြောရပဲနာဆိုရပဲနာဘလူးဘလာလေးလောက်ခလာလဲရတယ်ဘလူးဘလာစီစဉ်လဲရတယ်ချင်းနေကြောမျိုးကြောအမျိုးချင်းနေမျိုးရုတ်တရက်လောက်ခလာလဲရဒီတိုင်းမှာလောက်ပါရဲ့ဆိုချာလားအမှာတော့ blue black ပါတာတဲ့ color ဆိုတော့နော်ကားလုံးတစ်ခုတော့ဖဖစီစာဆိုတာတော့ပြန်လို့ပြန်ဖြတ်လာလာအမျိုးပြောတာဖြတ်လာလာဖြတ်လုံးလေရောက်နေထားမျိုးပါဖဖစီစာလုပ်ကြီးဆိုပြောပြလုပ်ကြီးဖြတ်လုပ်ကြီးဆိုတဲ့နေရာမှာကားလုံးကိုသုံးရဲအဲဖြတ်လာလာလုပ်ရမယ်ပြန်လို့တာနေရပါပြန်လို့တာနေရပြန်လို့ပါဖဖစီစာသုံးရဲချိုးလဲအာတုံနေလုံနေလေးရှိရဖန်အိုလေးကြီးပါကျွန်တော်လည်းဥမာရတာမျိုးဖန်အိုလေးကြီးရလုံလဲဆိုနေနာခါလေးလူလူအမျိုးလုံနေလေတိုက်တော်ဝိနေလေလားလုံဖဖစီစာလုံကြီးခီဆွဲလုံနေတာဖန်အိုလေးနေကြီးနာဖဖစီစာလုံဒီလိုမျိုးမှာမကောက်လုံလဲတော့အဲ့တော့မကောက်လို့ဟန်နေလာမှာတော့ဒီဟာအဲ့မဲ့တုတ်ကြီးကတော့ဖဖစီစာဆိုပြီးတော့သုံးစားတော့သိချာ
သူရဒီဘက်လည်းခုနပြောပြီးပဲပြန်လို့ဖြာလို့အမျိုးပါလားသူခိနာခနာပြန်ဖြာပါသူခိနာသူခနာပြီးအောင်ပေါ့ပြန်ပြီးအောင်ဆိုပြီးတော့လောက်ခိုင်းတယ်တိုက်တွန်းတယ်ကားလုံးမျိုးအဲ့ပေမဲ့အမကားလုံးကိုချိုးတော့ဖဖစီစာလောဝဲတိုက်တွန်းတဲ့နေရာမှာပို့ပြီးတော့30လေးမျိုးရှိချိုးလိုက်ကြောနောက်တော့လေလုံးစားဖောက်လေးစားဖဖစီစာလုတ်ကြီးပြန်လုတ်ကြီးတိုက်တွန်းတဲ့နေရာမှာချိုးလာမကားလုံးပုံမှန်နေထိုင်ယူမှာပေါ့လောဆိုတော့ဖဖစီစာလုံးတော့ကောင်းရဲ့သမဟုတ်တကူကူလည်းတတိပေးပါမို့ဥမာမွေးအောက်ထားလာပြီးပြန်ဖဖစီစာလုတ်ကြီးမိုးခလာလာမယ်ပေါ့မဘားလေးဖန်တင်းဟောပါလေနှမ်းလေးဘာယေစုကူမယ်ပေါ့အဲမျိုးဖဖစီစာလုတ်ပြန်လုတ်ခိနာခနာပါလားဆိုတော့အလင်းမီအောင်လောရောက်နေထားမျိုးလေးမှာပြန်လောရောက်နေထားမျိုးလေးမှာခါလို့ဖဖစီစာဆိုတဲ့ခါလို့ကိုသုတ်ကြီးစားလို့ဒီထားမိရပါလေဒါသုံးနေကြီးရဲ့ခုကြီးဒီလေသုံးနေတူပဲသေးပါလေဖဖစီစာဆိုကလုံးနာပါတာပြီဆိုတော့နော်ဆောဒီကုတ်ချုပ်ရှင်းမှာကလုံးနာပဲကလုံးနဖို့ပြရင်ပါအဲ့ကျွန်တော်လေးဆွေးနွေးရစောကေကားစောကေရကားဆိုတဲ့ကလုံးရှိမယ်ပေးကလာတော့ခုနဖဖစီစာပါလေဖဖစီစာပြင်းလောက်ဆိုတဲ့တိတ်တွန်းတဲ့ကလုံးလေးရှိမယ် blue blast ဆိုတဲ့လှုပ်လေရသလိုမျိုးခုချက်ချင်းပဲပြုတ်စားကြီးရုတ်တရက်လှုပ်လာရသလိုမျိုးကလို့ရှိမယ်ကလို့လေးကိုအနေပြောရင်းတာပဲအမြင်ပါပဲဒီကိုချုပ်ရှေ့မကလို့နဲ့ပါတာပြီးဆိုတာမကလို့နဲ့ပါတာပြီးပို့ပြီးတော့တီးရဲ့နားလဲဟိုပါပေါ့ရင်းမြစ်လေးလဲကိုကျင်စီစဉ်းစားသားလေးရှိရဲ့ဆိုတော့ကော့မန်မာရေးမြတရခံပါတော့ကားလုံးလေးပြောရင်းဆိုရင်ဆွေးနွေးရင်းတာပို့ပြီးတော့ရှောက်ဖွေးလီလာပြီးဆိုတာဒီဘက်လေးပို့ပြီးတော့ဆဆတီလာမဲဆိုယူဆိုင်ရအောင်အဲဆိုတော့အနေအမြင်တာပဲနာဂီဆိုပါကဲအလုပ်ကိုကျေးဇူးတင်ပါတယ်နောက်တော့ပြန်